ကူပြောင်းခြင်းဟာကောင်းတဲ့ကူပြောင်းဖြစ်ဖို့လိုတယ်ဒီ2024ခုနှစ်ဟာကုန်ဆုံးပြီးတော့2024ခုနှစ်ကိုကူပြောင်းတဲ့အချိန်ဟာအလွန်အရေးကြီးတဲ့အချိန်နဲ့ဖြစ်ပါတယ်ဒါကြောင့်မလို့2024ခုနှစ်ကိုကူပြောင်းမယ်တန်းကောင်းရဲ့ညအချိန်မှာလှူရမယ်အစီအရင်လေးတွေကိုလိုရင်းတိုးရှင်းလေးပြောပြလိုက်မယ်နော်နံပါတ်1ကတော့2024ခုပြောင်းရောက်ရှိတဲ့အချိန်မှာကျွန်တော်တို့တွေဟာ တကောင်းတဲ့ညမနက်တဲ့တကောင်းတဲ့တော့သာမင်းညနေဆရာမရှိတော့ဘောနော်2024ခုနှစ်တန်းကောင်းရဲ့အချိန်ကမောင်မိုက်ပြီဟိုဘက်ကိုလင်းလာတော့မှ2024ဟာရောင်နေတဲ့တန်းပြီးလင်းလာတော့မှအဲ့တော့တကောင်းတဲ့ညမနက်ဖို့ဆိုပြီးတော့နံပါတ်1ကတော့အဲ့ဒီနေ့တန်းကောင်းရဲ့အချိန် Happy New Year လို့ဩဇာနေကြားလိုက်တဲ့အချိန်မှာပဲကျွန်တော်တို့ကထောပတ်စီမီပူဇော်ပါမယ်ဒီမှတ်မိပြီနော်နံပါတ်1အချက်ကတော့ အများပဝန်းကျင်နားထောင်ကြတဲ့ Happy New Year လို့ဩဇံကြားလိုက်တဲ့ကျွန်တော်တို့ကမြတ်စွာဘုရားရှင်ရှေ့မှောက်မှာထောပတ်နဲ့ပြင်ဆင်ထားတဲ့စီမီခွက်ကလေးကိုမိထွန်းလိုက်ပါမယ်မြတ်စွာဘုရားရှင်အားနော် 2024ခုနှစ်နှစ်ဦးမင်္ဂလာစီမီအလင်းနဲ့ကိုပူဇော်ပါသည်ဖျားဒီကောင်းမှုကြောင့် 2024ခုနှစ်တစ်နှစ်လုံးသည်ဖျားတပည့်တော်အတွက်အမိုက်အမောင်မရှိရသောကံစိုးမှုမောင်မရှိရသောမင်္ဂလာနှစ်ကြီးဖြစ်ပါစေဆုတောင်းပြီးတော့စီမီလေးထွန်းလိုက်ပါမယ် တခြားဘာသာကိုးကွယ်တဲ့သူတွေဆိုရင်လည်းမိမိရဲ့အိမ်ရှိဆိုင်ရှိရုံးခန်းရှိမျက်နှာသာရှိမှာထောပတ်နဲ့စီလေးမိထွန်းလိုက်ပါเนาะတခြားအစားရှိရမယ်ကျွန်တော်စီမှာเนาะအခြားဘာသာဈာတွေပုံကိုယ်တွေပါတယ်တချို့ဘာသာဈာပုံကိုယ်တွေဆိုတော့ကျွန်တော်ဘာသာဈာဖြစ်လို့ပါဘယ်လိုလုပ်ရမလဲကျွန်တော်စီမှာတောင်းဆိုပူဇော်လေးရှိပါတယ်တချို့လည်းဘောနော်ဒီတဲ့စမ်းကြံအောင်ပေါ့အဲဒါဆိုတော့အိမ်ရှိမျက်နှ
နေကြီးတနည်းလုံးအတွက်ကျွန်တော်တို့ကံလင်းနေဖွင့်ပြီးတော့ကြိုဆိုလိုက်တာဖြစ်ပါတယ်ဒုတိယအစီအစဉ်တစ်ခုကတော့ကျွန်တော်ကြိုတင်ပြင်ဆင်ထားမှာဖြစ်ပါတယ်အဲ့တော့ဘာလဲဆိုတော့တို့လေးမုတ်ပြီးတော့မွေးနေပွဲတွေမင်္ဂလာဆောင်တွေအခမ်းအနားတွေဖွင့်ပွဲတွေမှာသုံးတဲ့ဘူပေါင်းတဲ့ကိုအရင်ဆုံးပတ်စံရင်ပတ်စံထည့်ရမယ်ပတ်စံနဲ့ဘယ်လိုထည့်မလဲဆိုတော့ဘူပေါင်းတစ်လုံးကိုတရွတ်ပေါ့နော်မျိုးမတူတာပတ်စံတွေထည့်ပြီးအဲ့ကောင်လေးမုတ်ရအောင်လေးမုတ်ပြီးချီးပြီးတော့ကို့အိမ်ရဲ့အိမ်ကန်းမှာဒါမို့လဲကို့ရဲ့ရုံးကန်းမှာကို့ရဲ့အိမ်ရှိမဲ့တဲ့သားမှာအဲ့ဒီဘူပေါင်းတွေပတ်စံထည့်ပြီးမှုတ်ထားတဲ့ဘူပေါင်းတွေချိတ်ဆွဲထားရမယ်ချိတ်ထားရမယ်ဘုရား Happy New Year ဆိုတဲ့စီမီထုံမီယာနဲ့အဲ့ဘူပေါင်းတွေကိုကျွန်တော်တို့ကအဲ့ဒါမို့သွားကြထုတ်တယ်ဒါမို့ပေါ့ပင်အဲ့ဒီနဲ့ပေါင်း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 လို့ဖောက်အောင်အဲ့လိုဖောက်လိုက်တဲ့ချိန်မှာခုနကျွန်တော်တို့ထည့်ထားတဲ့ဘူပေါင်းတွေကပတ်စံတွေကလေထဲမှာလွင့်ထွက်လာနေတယ်အဲ့လိုလွင့်ထွက်လာတဲ့ဘူပေါင်းတွေကပတ်စံတွေကိုကျွန်တော်တို့ကလိုက်ကောက်ပြီးတော့ရေမွေးဆွပြီးတော့တနှစ်တာလုံးအတွက်ငွေကြီးအဆောင်ဖြစ်နေဆောင်းပါမယ်အဲ့တော့ဘူပေါင်းလေးကနေပြီးတော့ဦးအောင်ကဲနေတဲ့ဘူပေါင်းဖောင်းနေတဲ့ဘူပေါင်းကိုဖောက်ထွက်ပါပြီးထွက်လာတဲ့ငွေဟာကိုဝင်တဲ့စီကနေမွေးဖွားလာလိုက်တဲ့ရင်သွေးတစ်ခုလိုပဲကျွန်တော်လွင့်ထွက်လာတာကျွန်တော်တိတ်အိမ်မြောင်ငွေလေးတွေနော်မင်္ဂလာနှစ်ဦးနှစ်ဆန်းအချိန်မှာကျွန်တော်သိမ့်ပိုက်လိုက်တာပဲပေါ့ဒါလေးသိမ့်ထားမယ်ရေမွေးလေးဆွတ်ထားမယ်အဲ့ဒီပတ်စံလေးတွေကတော့2024ခုနှစ်တနည်းလုံးအတွက်ငွေတွေပွားလာဖို့မွေးလာဖို့ပေါင်းနေဆိုပောက်ပြီးတော့ကိုကြီးကိုရောက်လာဖို့ငွေရင်းကိုစီကိုစိုက်စိုက်မြဲမြဲကြီးရောက်လာဖို့ဓာတ်ဆင်ထားတဲ့အဲ့ဒါအဆောင်ငွေကြီးပါပဲအဲ့ဒါကြောင့်မအဲ့ဒီညမှာငွေပေါင်းနေဆိုဖောက်ပြီးရောင်းဆောင်ရွက်ပါမယ်ပေါ့နော်နောက်တစ်ခုကတော့နံပါတ်3တစ်ခုကတော့ဗာလဲဆိုတော့ကျွန်တော်တို့ကအဲ့ဒီညမှာ2023ကပြီးကုန်သွားပြီ2024ကိုစတင်ပြီ2024ကလည်းပေါင်းလိုက်ရင်လည်းပဲရှစ်ကနန်းရရှိတဲ့ကိန်းကနန်းတစ်ခုပိုင်ဆိုင်လာတာဖြစ်ပါတယ်အဲ့တော့အဲ့ရှစ်ကနန်းရဲ့ကိန်းကနန်းရဲ့အကြောင်းထောက်ပံ့တို့ကိုပြီးပြီးတော့ကျွန်တော်တို့ဘာလုပ်မှလဲဆိုတော့အလင်းနိုင်ဖျောင်းနိုင်လေးတွေပေါ့အလင်းနိုင်၈တိုင်ကျွန်တော်တို့ရဝင်နဲ့ဝင်ပေါက်မှာအဲ့ချိန်ဒီမှာမီးထွန်းလိုက်ပါမယ်ဥပမာပေါ့လှေကားအဝင်တို့ရုံကားအဝင်တို့နောက်တစ်ခါကျတော့ကျွန်တော်တို့တကားပေါက်ကအဝင်တို့အဲ့မှာဖျောင်းနိုင်လေး၈တိုင်မီးထွန်းလိုက်ပါမယ်အဲ့ဖျောင်းနိုင်လေး၈တိုင်ကိုဝင်ပေါက်ဒီမှာမီးထွန်းလိုက်တာမိမိစီကိုဝင်လာဖို့အတွက်ကောင်းတဲ့လက်လာပါတွေရောက်လာဖို့လို့အတွက်ထွန်းညင်လိုက်တဲ့သဘောပါပဲเนาะအဲ့တော့2024ခုနှစ်ကရှစ်ကနန်းလွှမ်းမှုတဲ့အတွက်စက်ကြောရတဲ့တကူအနန္တဖြစ်တဲ့နှစ်ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ကအဲ့ဒီတကူအနန္တရှိတဲ့အချိန်ခါသမျှနှစ်တစ်နှစ်မှာအဲ့ဒီနေ့မနေ့အချိန်ခါမှာကျွန်တော်တို့ကပန်းရှင်မျိုးနဲ့ကျွန်တော်မျက်နှာသိချင်းရေချိုးချင်းပြုမှာဖြစ်ပါတယ်
အဲ့တော့ပန်းရှင်မျိုးပြည့်အောင်ဘာပန်းတွေပါမလဲရွှေပန်းငွေပန်းနှင်းစီပန်းမင်းမျိုးပန်းစစ်စပန်းတပြည်ပန်းစပယ်ပန်းနော်တစ်ခွာပန်းပန်းရှင်မျိုးအဲ့ဒီပန်းရှင်မျိုးကိုကျွန်တော်တို့ကရေချိုးမဲ့နေရာဖလားကြီးထဲမှာရေထည့်ထားပြီးတော့မျက်နှာတင့်မယ်ပြီးကမှအဲ့ပန်းမွေနေနဲ့ကျွန်တော်တို့ရေချိုးလိုက်မှာဖြစ်ပါတယ်ပန်းရှင်မျိုးနဲ့ရေချိုးပြီးတော့2024ခုနှစ်တနှစ်တာလုံးမျက်နှာပန်းပွင့်စမ်းပွင့်လက်ပွင့်ကန်ပွင့်အောင်ဆောင်ရွက်သွားမှာဖြစ်ပါတယ်เนาะကဲအဲ့တော့ယင်နံပါတ်1ကျွန်တော်တို့ဒီ Happy New Year လို့ကြားလိုက်တာနဲ့ Top Bus စီမျိုးမိထုံးမယ်နံပါတ်2ပြင်ဆင်ထားတဲ့ငွေထည့်ထားတဲ့ဘူပေါင်းတွေအောင်ဖောက်ပြီးတော့ပတ်စံတွေယူပြီးရေမွေးစုပြီးစဆောင်ပါမယ်เนาะစဆောင်လိုက်တော့မယ်အဲ့လိုဆောင်ထားတဲ့ငွေကြီးတွေအားလုံးကကိုယ့်ရဲ့အခွင့်အကောင်းတွေဖြစ်မယ်နံပါတ်3ဝင်ပေါက်ဖြစ်တဲ့တကားဝလှေကားဝစသည်အားဖြင့်နေရာမှာပြောင်းနိုင်ရှစ်တိုင်မိထုံးမယ်ပြောင်းနိုင်ရှိတဲ့အရောရောင်စုံလေးတွေတွေ့မယ်အဝိုင်ရောင်ဆင်းရောင်အနီရောင်ဖြူရောင်ပေါ့နော်အဲ့ဒါပြီးသွားပြီဆိုရင်ကျွန်တော်တို့ကပန်းရှင်မျိုးဖလားလေးထည့်တာပြီးတော့မျက်နှာတက်တာရေချိုးတာပြုမယ်နောက်နံပါတ်အဆင့်5ကတော့အဲ့ဒီမှာရှစ်ကနားရဲ့လွှမ်းမိုးမှုဖြစ်တာဖြစ်တဲ့အတွက်အနီရောင်နီညိုရောင်အနက်နဲ့ဆက်နွယ်သောအရောင်အရောင်ရင်းရင်မီးခိုးရောင်စသည်အားဖြင့်ရှစ်ကနားကိုအကျိုးပေးနိုင်တဲ့အရောင်တွေဖြစ်တဲ့အရောင်ရင်းရင်မှိုင်းမှိုင်းနော်အယောင်နုပြိုနေတဲ့အယောင်မို့တဲ့ရင့်ရင်မှိုင်းမှိုင်းအယောင်လေးနဲ့ပါတဲ့အဝိဇ္ဇာကိုအဲ့ဒီနေ့မနက်ခင်းမှာစတင်ဝတ်ဆင်နိုင်မှာဖြစ်ပါတယ်ခင်ဗျာနော်အဲ့တော့ဒီစီစဉ်လေးကကျွန်တော်နဲ့တကွကျွန်တော်ရဲ့အက်ဒမင်အဖွဲ့တွေကျောင်းကျော်ဘေးရင်တင်နေတဲ့တပည့်တွေကျွန်တော်တို့နဲ့အရင်ချာတွေကျွန်တော်ဒီမှာဆောင်ရွက်ဖို့လို့နှီးလေးပါဒါပေမဲ့ဒီစီစဉ်ကိုတစ်ခက်နဲ့အားပေးပြီးတော့နေ့စဉ်ရက်ဆက်ကြည့်ရှုနေကြတဲ့ခွန်တင်သားသမီးတွေအတွက်လည်းကျွန်တော်ကဒီနေ့ကနေပြီးတော့ဆောင်ရွက်နိုင်ကြပါစေဆိုပြီးတော့ရင်အိတ်သွန်ဖာမောက်အကျဉ်းချံရှိပြောပြပေးတာဖြစ်ပါတယ်ဘူပေါင်းကတော့ဘယ်နှလုံးလောက်အောင်လဲဆိုတော့ကျွန်တော်တို့ကတော့2024ခုနှစ်ဟာပေါင်းလိုက်ရင်ရှစ်ကနန်းဖြစ်တာဖြစ်တဲ့အတွက်ဘူပေါင်းရှစ်လုံးနဲ့လုံးမှာဖြစ်ပါတယ်အကယ်၍ကိုကဒီတက်ပို့ပြီးလှုပ်ချင်တယ်ဆိုရင်လည်းအိမ်ငန်းအဲကန်းမှာဘူပေါင်းနေအများကြီးနော်ဆောင်ရွက်ပြီးလုပ်ပါတယ်နော်ကဲပိတ်ဆွေများအားလုံးတကယ်လျှို့ဝှက်တကယ်အစီအစဉ်ဖြစ်တဲ့နော်ထောပတ်စီမီထွန်းတာအဲ့ဒါကဘူပေါင်းတွေဖောက်တာဖြောင်းနဲ့ရှစ်နဲ့အဝင်မှာမီးထွန်းတာပြီးရင်ပန်းရှစ်ပွင့်ရေထဲထည့်ပြီးမျက်နှာသေးရေချိုးတာနံပါတ်5အယောင်ရင်းရင်မိုင်းမိုင်းအဝတ်အထည်တွေကိုအသုံးပြုတာဆိုတာ5ခုဆောင်ရွက်မှာဖြစ်တယ်အဲ့တော့ပြီးသက်တွေအနေနဲ့ဘူပေါင်းတွေဝတ်ထားပါအယောင်ရင်းရင်မိုင်းမိုင်းနဲ့ပတ်သက်တဲ့အဝတ်အထည်တွေဝတ်ဆင်ဖို့တော့အထူးသဖြင့်တော့ယောဂီအောင်အညိုမျိုးတွေကိုအဲ့ဒီနေ့မှာဝတ်လိုက်တာတော့အကောင်းဆုံးပါပဲကျွန်တော်အဲ့ဒီနေ့မှာဒီအဖြူရောင်ဝတ်စုံတွေနဲ့ဟိုခဏထားပြီးတော့ယောဂီအောင်ဝိဆုံကိုအဲ့ဒီတနည်းမနဲ့နတ်ခင်အောင်တဲ့ချိန်မှာဝတ်ပြီးတော့ရှင်းပါးတိလာယူမှာဖြစ်ပါတယ်။ကဲဒါဆိုရင်ကျွန်တော်မိတ်ဆွေတွေအားလုံး2024ခုနှစ်မှာအကြီးကျယ်ဆုံးသောအခွင့်အလမ်းတွေရဖို့အောင်မြင်ဖို့စိတ်သစ်လူသစ်အခြေအနေသစ်နဲ့အတူဒီအချက်၅ချက်ကိုဒီနေ့ညတန်းကောင်ရံမှာလိုင်းနာကျင့်ကြံအားထုတ်ပြီးတော့နော်ကျင့်ကြံအားထုတ်ပြီးတော့2024ခုမှာအောင်မြင်မှုဖြစ်ပေါ်ရတဲ့သူတွေဖြစ်အောင်ကြိုးစားကြပါစို့လို့နော်